ဒီကားကိုဝယ်လာလို့မရခင်ဗျားတို့ပြင်ဆင်စုကောင်ကိုဝယ်လာလို့မရအခက်တိလားခင်ဗျားတိလားခင်ဗျာဆရာငါ့ကောင်မယ်ဟမ်ဒီချက်ကတည်းကဘသူ့ကိုလေနေဘသူ့ကိုကြိုးလေခွာနေဟမ်ဘသူ့ကိုဖျံကြနေဘာကုန်တိလဲဘာကုန်တိလဲဟုတ်ပြီခင်ဗျားစပါလားဟဲ့ဒါမှမဟုတ်လေဒီဘက်ကလားအေးစကားဟုတ်ကြည့်မယ်ဟုတ်ကဲ့နောက်တော့ပြောင်းတော့မလုပ်ဘူးဟုတ်ကဲ့ပြောင်းရင်နောက်ချိန်ဇက်သေးကိုသွားကြ
เนาะกุ๊กซ้วยพี่แล้วคุยซาจุยไปเลยโบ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 อะกูเนี่ยเดี๋ยวว่าโหฉันว่าแหละว่าสีก้านแจกสีก้านแจกไตอ่ะเป็ดไปแล้วกูคนนี้ก็ดีสีก้านโหเล่นๆนะเดี๋ยวสีก้านกินได้เนี่ยอีกอะกูจะเบเน่ได้มั้ยเนาะไม่ก้าวหรอกเอ๊ะสกาวซินยินเยอะกว่าอ๋อๆไอ้ไอ้ต้มมาน้ําไม่เลยจีตะไงคุยซาผิดแต่ดิกูจ้าซาว่ะกูจ้าหมอบี้อ่ะคุยซาไม่ใช่มึงขนาดกูนี่ถ้าจ้าซาหรอกเนี่ยคุยซาเลยเพียโอเคคุยซาเนาะโอ้ๆๆเสียใหญ่อ่ะดิฉันก็จะอกูไม่ตีนะทําไมไม่ตีนะမင်းချောက်ဘွားဒူးတကလိုက်စုံစမ်းရမလို့ပါဘူးအမေရိကန်လွတ်တော်ကြီးကိုလူတွေဝင်စီးရတဲ့တင်းကမင်းတင်းတော့ကိုမကြည့်ချင်ဟုတ်ပါပါเนาะโอเคပါခင်ဗျာโอเคမှတ်ထားလို့မယ်ခင်ဗျာတော့ပါโอเคโอเคโอเคအေးမင်းကအကြောင်းသိရင်တော့မင်းတို့အဆောင်ပိုင်းရှင်ငမဲကောင်တော့မေးရဘာပါအောင်လဲဆိုတော့မသိရတော့မေးဟုတ်ကဲ့ဟိုကျွန်တော်လမ်းကြုံဘူးမေးလိုက်နော်မဲလမ်းကြုံမလို့အခုသွားမေးလိုက်အခုသွားမေးလိုက်မင်းတော်တော်သိကျင်နေပုံရအခုသွားလိုက်သွားမေးလိုက်ပါကျုံ့မမေးလိုက်သွားလိုက်ပါသွားမေးလိုက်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 သွားဟုတ်သွားမေးလိုက်သွားဟုတ်ကဲ့ပါခင်ဗျာအော်လည်းကြောင်းလုံးလဲသွားဟုတ်ကဲ့သူကငွေနဲ့လာပြီးတခါနဲ့ကြာဒီမှာခင်ဗျာပါဘိုးကျင်လေးဟာခင်ဗျာဘာလုပ်တာလဲလို့မေးနေ။အော်အလုပ်ကံမေးတာလား။အဆောင်ပိုင်းရှင်။ဟာ။ခင်ဗျာအခုဘာလုပ်လိုက်တာလဲလို့မေးနေလား။ဟဲ့။ဘာလို့ကောမဘာမှမလုပ်ရသေးလို့စိတ်ညစ်နေတာတော့ဟာ။ဘာလို့ပြောနေတာလဲဗျာ။တော့ပိုးချင်းဟဲ့။ကျုပ်ခန်းကိုပေတိပေးစကုန်နေမထက်ပါနဲ့ကျုပ်ခန်းက BID ရောက်ဆိုတော့ခဏကျုပ်ပြောထားတယ်လေဗျာ။ဟဲ့။ဘာဆောင်မှာ BID ရောက်ဆိုတော့မရှိပါဘူး။ဟဲ့မလိုက်ကြတာမခေါ်ပါဘူး။ခင်ဗျာကိုမခေါ်ပါဘူး။ဒီမှာဘုတ်ကြီးကျုပ်ခန်းထဲကိုပိဋိပိစုမဲတိမဲကျုပ်ပြုတိပြူးကြောင်ဂလေကရင်နှစ်ချက်ကွဲကောင်နေမထက်ပါလေလို့ခင်ဗျားကျော်အတန်တန်ပြောတော့ဟာခင်ဗျားမသိဘူးလားဟဲ့နေရဟောက်နေရောနေရအဆောက်ပိုင်းလားငါအဆောက်ပိုင်းရှင်းလားခင်ဗျားအဆောက်ဝက်ပိုင်းလားကျုပ်ကအခန်းပိုင်းဟဲ့အဆောက်ပိုင်းကလူကအခန်းမှာပိုင်းနေဥပဒေလေးလားဥပဒေကပြတ်ထန်းလာပြီးသားလေးလာကြည့်လိုက်နော်လက်ရှိနေသောသူတည်သာပိုင်ဆိုင်မှုဖြစ်ရကျုပ်ကမကျင်းလို့ခင်ဗျားကိုတရားဆွဲလိုက်ရင်ခင်ဗျားနှစ်ချံလေးရောက်သွားမယ်လမ်းဘေးရောက်သွားမယ်ကျွဲကြောက်ရမယ်ခင်ဗျားနားလေလားလုံးဝပါပဲဒါလုံးဝပါပဲခင်ဗျားဟဲ့နင်ပြောတဲ့စကားကြီးအကုန်လုံးကငါဘက်ကပြောရမှာမိဟိုကနှစ်ချံလေးလိုရတယ်နှစ်ချံလေးရောက်မယ်မနားလေခင်ဗျားအဲ့လိုမပြောစေချင်ကျုပ်ကလည်းမဟုတ်ကဟုတ်ကကောင်နေမထက်နဲ့လေဟာနင်ပြောတဲ့မဟုတ်ကဟုတ်ကလူမဟုတ်ဘူးဟုတ်ကဟုတ်ကလူမလေဘလို့ဟုတ်ကဟုတ်ကဟဲ့သူအကြီးကိုဖွင့်လိုက်တာပတ်စံမှာအပြည့်ပဲတထင်းနဲ့တူတယ်အိမ်ဘောကဆင်းလာတာနေမှာဟဲ့တထင်းကအိမ်ဘောကဆင်းလာမလားဗျာခင်ဗျားနေဩနီးရလေသူပတ်စံကြီးဖွင့်လို့အိမ်ဘောကပတ်စံနေတယ်မဟုတ်ဘူးရွှေဘူးတွေပါပါတယ်အဲတော့ဘာစားဦးလဲပါတယ်နောက်ဘိုက်လက်မှတ်ကြည့်လို့ရှိတယ်ချက်လက်မှတ်ဩချက်ကဘိုက်ပေါ်မှာနေလာတယ်နေရလေဝေးနေတာတကယ်ပဲဘူးချင်းဟမ်ဟုတ်မဟုတ်ပါလားခင်ဗျာဟုတ်ပါတယ်ဟဲ့တရက်နှစ်တည်းကျွန်တော်နေပြရစေတဲ့ဆိုတော့ပတ်စံ၅လုံးတစ်လသာပေးသွားတာဟမ်ဟိုလည်းဟုတ်ပါနဲ့ဩနင်ကမယုံဟုတ်ပါကြည့်ဟဲ့ပေးသွားတာမယူပြရစေတော့မရဘူးခင်ဗျာမယူချင်ဘူးလားမယူချင်ဘူးပေါ့တရက်နှစ်တည်းကဒီခင်ဗျာမယူချင်ရင်ကျွန်တော်ကြီးမှာပေါ့အေးယူပါလေဟဲ့မောင်ကြီးဟဲ့မောင်ကြီးအိုလေအပြောမတတ်တော့ပါသွားရင်မလားဟမ်သိไปอ่ะนอนไปมอร์นิ่งกู๊ดไนท์ไปแล้วเปียเตี่ยวมอร์นิ่งเตี่ยวไปตะคู่หลบตะคู่อ๋อตะกองน่ะป้องน่ะเมียไปจกไปนีลาญาลากูไม่กวยတော့ไอ้หลบเปียนี่ล่ะโหด่าได้กระเนี่ยอ่ส่องสุติล่ะโหได้สิอ่ส่องตาโหเลยบาไอ้หลบอ่ส่องตาอ่ส่องตาเออไปตู้สกาเดียวหน้าเราไปยอดจ้าไม่มางากูจกก็ไม่กวยတော့เออท่านนี่กระเนี่ยรู้จี้อ่ะเนาะนี่จ่าได้ทีนี้จ๋าไม่จ๋าแล้วไม่ถูกดีซ้อมเตยมาเนี่ยญาติคลีดาอ้อมญาติครับครับตลอดชีวิตอ่ะครับครับตลอดอนาคตเนี่ยหนูดิเว้ยครับวาลนาโหบ่ได้ครับบ่รู้เนี่ยอสานอนาคตเนี่ยก็เปล่าได้ครับเออเปล่าได้จ้ะตั๋วแล้วเว้ยเฟ้อกูมาด้วยกูไม่เสร็จดีซ้อมอ๋อหมูดีโหชีตาเนี่ยแลนเลยครับจ้ะส่งแม่เนี่ยเลยชื่อลูกอ่ะอ๋อครับอ๋อจ้ะตังค์จริงเดี๋ยวเดี๋ยวพี่ซีพี่ซีพี่ซีเลยครับครับผมเดี๋ยวนะบ้างเชิญออกจ้ะเชิญออกจ้ะฮัลโหล
ขะเนี่ยเจ๊ไดล่ะถ้าเปี่ยวโทรพี่ครับผมไม่ลงกันเนี่ยอะไรเนี่ยฉันเอาอ้าไม่ไปอ้าไม่ไปเอ๊ะไม่ลงเลยโหๆเชยเอาเลยตัวอ้าไม่ไปหูฮะกระบะอ้าปวดดูกันมาขะเหมี่ยวเท้อ่ะมั้ยฮะอย่ามาจ้องล่ะไม่จ้องเลยขะเหมี่ยวเลยขะเหมี่ยวเลยตลอดมันจ้องโทรมาโหล่ะขะเหมี่ยวไม่ตายเลยเอาไปล่ะเอาไปเลยเนี่ยอ้าสอนตาเจ๊ๆเว้ยเอาไปเลยบ่รู้บ่มาเลยถ้าไม่บ่รู้งาบ่รู้อ้อเมียต้องมางาบ่รู
ဆိုတော့6လေအဘွား6လေးမဟုတ်ဘူးအဘွားတင်ငါအဘွားဆိုတော့တင်ငါပြရမှာအော်ငါဘွားတက်က64ကွာဟုတ်လားဘွားပြန်လာနော်ဟုတ်ပါတော့ခါရခါရဘလာဘူးတော့ဟမ်ဘလာဘူးတော့ဒီပါလာရေးပေးတယ်ခင်ဗျာ6 6 6 4အာနတ်ထောက်900ဟာအနော်900တော့ဒီကတော့ငါပြန်ပေးတော့ပြန်ရတယ်ရမြားလားဟုတ်ဘူးအဲ့ဘာပြင်ရတော့ဟုတ်ဘူးတခုပဲနော်ခင်ဗျားရရတော့ဖမ်းခံမယ်လာလာသွားမလို့ရရလားဖွင့်တာဖွင့်တာဖွင့်တာဒီကမှရေးရှိခင်ဗျားပြေးဖမ်းတာတော့တော့တုံလုံးထိုးရတာတော့ဒီတော့သွားတာဘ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 ာပြန်မေးလို့ပြန်မေးလို့ဘာလို့လဲဒါမလို့လဲခင်ဗျားမပြေးရတော့ပြင်ရေသုံးပြင်လို့လိုက်ပြီးတော့မှတ်လိုက်ရောဟာညနေကျတွေ့မယ်ဟုတ်ဟုတ်သွားသွားသွားလာနေနေပါတွေ့မယ်နော်โอเคโอเคWhy our tiny? Hey, boy, how you? Me, boy, how long ago? I'm not going to buy me. 6 days. Oh, 6 days. I'm working. 6 days. I'm working. Yeah, ne. 最便宜。对。哈哈哈哈哈。好嘅嘛，好嘅嘛，好嘅，好嘅，好嘅嘛。就那你啊，低价的低价的，好嘅。就那也是过年嘛，就过来过年，好嘅。โอเคจนฟูลเลสเปลี่ยนตาเนี่ยซ้นสวยละครับใส่ชะมาใส่ชะโอเคป่ะครับโอเคป่ะใส่ชะเอ้ยเซ็นพี่ป่ะครับเอ้ยเอ้ยโอเคป่ะเดี๋ยวมาลงนี่แหละไอ้ตัวนี้จ้ะนะครับพี่จนเปลี่ยนเสร็จป่ะครับเอ้ยเฮ้ยโหเฮ้ยโหเฮ้ยโหมาดิมามาดิมาแล้วมาဟိုင်းစာကျွန်တော်ခဏဝင်လို့ခင်ဗျာဘောအချိုင်းအိတ်များပြနေလားလို့ဟဲဝိတော်မှာကွာအော်ဒီဂျင်ဘေးမဝင်နေလားအားလားပြန်ပါပြန်အခုလေအရေးကြီးကိစ္စတော့ဖုံးပြောနေတာကွာဘုကဘုသူ့ကိုပြောတာကွာဘုသူ့ပြောပြောတော့မင်းတော့ပါလားမဟုတ်ဘူးမပါဘူးလားဆက်စုမလားဟုတ်ကဲ့ဆက်စုရဲ့ပါဆက်ကခမင်းကတက်တယ်နော်ဟဲ့ဟုတ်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 ခုလိုဘာဘာဘာလဲပြောပါဒါကျွန်တော်ခန့်နေကွယ်ကျွန်တော်ကောင်းလို့ကျွန်တော်ဝင်ခွင့်တောင်းစာမလိုဘူးလေကွာဒါကျွန်တော်ခန့်အော်ဒီဒါမင်းကပါလို့ဟုတ်ကဲ့အဲ့ခဏလေးခဏလေးဟမ်အခုငါအပြင်သွားမလို့ဟုတ်အပြင်သွားမလို့ဟုတ်ငါပစ္စည်းတွေမလာဟုတ်ကဲ့ချလာတော့ဟုတ်ကဲ့အေးငါပစ္စည်းတွေကိုကဲဒီကဲမလုပ်နဲ့ဟုတ်ကဲ့ငါပြန်လာလို့နေရာယူနေရင်မင်းနောင်ရေးမကောင်းတော့ဟုတ်ကဲ့တော့ပေါက်တယ်နော်ပြောထားတယ်နော်အေးပြောထားရဲ့သားနဲ့ပြီးရင်ငါအဆူမဆူဟုတ်ကဲ့တော့ပေါက်ကျွန်တော်ချီဆုံးလက်ဆောင်ငါတော့မပါဘူးကျွန်တော်လက်ဆောင်အောင်လဲကျွန်တော်မော်တော်ပြီးကဲမဟုတ်ဘူးခင်ဗျာချီဆုံးအောင်လဲကျွန်တော်ဆက်ကြလုံးမဟုတ်ဘူးခင်ဗျာဘာလဲမော်တော်မော်တော်ပြီးကဲလက်ဆောင်ခီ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 အေးတော့မော်တော်ပြီးကဲကွာခြေဆိုးတာကျွန်တော်စက္ကန့်သမားလေးပေါင်လို့တောက်နေတာအေးအကျွန်တော်ခြေဆိုးလက်ဆိုးပေါင်လို့ဆိုကျွန်တော်အရန်မုန်းတာအခုရတော့ဘာဆော့မှမသိဘူးပြည့်ကျန်အေးမသိတော့ဘူးဟမ်ရပြီလားရပြီအေးအပြောထားပြီနော်ဟုတ်ကဲ့ဟုတ်အပြင်သွားမယ်ဟုတ်ကဲ့ဟုတ်ကဲ့ပစ္စည်းချလာတယ်ဟုတ်ကဲ့နေလဲတော့မလို့လုံးဝမကဲဘူးကျွန်တော်မုန်းတယ်ခိုင်းတော့မစူတွေ့လို့ကျွန်တော်အရန်မုန်းတယ်ဘာသွားမလဲဟုတ်ကဲ့ပါခင်ဗျာချမယ်နော်ဟုတ်ကဲ့ပါခင်ဗျာပြောထားတယ်နော်ဟုတ်ကဲ့နောင်ရေးမကောင်းဘူးဟုတ်ကဲ့ပြည့်ကျန်ဟုတ်ပါဘူးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာမဲချွတ်ချုံဟောင်းတီဟောတေးသွားပဲဒါလို့လာမလို့နဲ့ဟောဘောင်းလေးလာလို့တော့တော့ရှိရမဟုတ်ဘူးရှော့ဟာမသိဘူးဒါမျိုးကတော့ယူတော်သွားဦးပါတယ်ပါတယ်လဲမှာဘယ်ဘာကောင်းလဲဟာဘာကောင်းလဲဘယ်ပြောလို့ရှိနေဘယ်လဲဘာကောင်းလဲWe'll be right back.
ြင်းဟုတ်ကဲ့ရှင်ဟုတ်ကဲ့ခင်ဗျဟုတ်ဟုတ်မော်တီခင်ဗျာဟူးရီကျေးဇူးများတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဟိုဟာလေယူနီကုတ်လေဆိုတော့လေဖောင်းဖောင်းဘောယူနီဘောင်းလေဆိုတော့ဟိုကြည့်တော့တော့ကောင်းလို့ကောက်ကောက်ညံ့ညာရည်လို့လားကျေးဇူးတင်ခင်ဗျာဟုတ်ကဲ့ဒါနဲ့ကိုမောင်တီလည်းနေတိုင်းစင်ရုံးတော့အဲသူကခုစင်ရင်တော့သူလည်းဘာမှသိလောက်တာမဟုတ်ဘူးလေအဲသူကခိုးတာဝတ်တာနဲ့လိန်ပြီးတော့လှည့်ပတ်တာနဲ့ငါးပါးသီလမလုံးကျုံလေးပါကျန်တာကောင်းကောင်းပဲကျန်တာပတ်ဘူးလေဟင်အကျေဟင်ခမင်းတို့ရရေးနော်မလေးအဲ့လောက်လည်းကြောက်နေပါနဲ့ကိုမောင်တီရေကျွန်တော်ခမရောမဖမ်းပါဘူးခင်ဗျာဟုတ်ကဲ့ပါခင်ဗျာဒါပေမဲ့တော့ခမရဥပဒေနဲ့မလုပ်ကင်းနဲ့လုပ်နေတော့မလုပ်နဲ့နော်ကိုထမင်းဝဖို့အတွက်သူတော့စိတ်လောက်ကရောမကောင်းပါဘူးခင်ဗျာရှောင်ရှောင်ဟုတ်ကဲ့ပါခင်ဗျာကျွန်တော်ဂွေမတွေ့ဖြစ်ရှင်ဘာမှမလုပ်ပါဘူးခင်ဗျာမဟုတ်အဲ့လိုဂွေလေးဘာမှမလုပ်တော့ပါဘူးလို့ကဲနောက်လေအကူညီလို့ကျွန်တော်ပြောမလို့ခင်ဗျာမလို့တော့ခင်ဗျာအကဲကဲကြည့်အကူညီလို့မှာပေါ့ရင်းနေပြီလုပ်ပြီးလို့ရတယ်လေကျွန်တော်ကိစ္စတော့မှာဥယျာဉ်လို့မပါဖုန်းနံပါတ်တွေပဲယူလာမလို့ဘူးဆိုယူလာလိုက်ပါလားဟဲ့လို့ရမရဘူးလို့ပြောပါနေရဟုတ်ကဲ့โอเคโอเคဘိုးကြီးရောကိုမောင်လေးရောဟာကျွန်တော်တို့လူချင်းနဲ့တရားခံလဲမိပြီဆိုတော့ကျွန်တော်ပြန်တော့မယ်ဗျာဟုတ်ပြန်ပါဟုတ်ကဲ့ခုလိုကျွန်တော်စားစားရကုညီပြီးတော့အလုံးကျေးဇူးတင်တယ်ဗျာဟုတ်ကဲ့ပါရှင်ကျမတို့ကလည်းလေအဲဟုတ်ပါခင်ဗျာကျွန်တော်တို့ကလည်းကျေးဇူးတင်ပါတယ်လို့ပြန်တော့ကျွန်တော်သွားလာမယ်ဗျာခုပြုံတော့ဟုတ်ပါဟုတ်ကဲ့ပါခင်ဗျာရရရမလိုတော့ဘူးကိစ္စတွေအဲပြည့်စုံတယ်အဲဘာဖြစ်နေလဲဘာလို့ရုပ်လဲဘာလို့ရေဟုတ်ပါကျုပ်ခိုင်းနေတာထက်ရလားဗျာခင်ဗျာဗျာဟဲ့ရေမှန်းတည်းမှငါဘယ်လိုလုပ်သိမလဲမဟုတ်ပတ်သက်တော့ဘယ်လိုမှတနက်ပေါ်တွေ့တာလေအဲ့လိုနေခန်းချင်းငါထည့်ပေးလိုက်တာပေါ့ဟောမဆက်လို့ရရလားနေခန်းချင်းငါထည့်ပေးလို့နေအဲ့ကိုဖွင့်ကြည့်မယ်ဖွင့်ကြည့်တော့ပါငါရဲလာတယ်မြတ်လားငါသိရမှာပေါ့ဟုတ်မလားချုပ်ကြီးချေရလက်ရမပြပြန်ထည့်ထားနိုင်လို့လို့မဆိုချုပ်ကမတိုးစရာပဲခင်ဗျာဟဲ့ထိုးရင်ဒီဟိုထိုးပါမထိုးပါဘူးရှင်မလို့ပါခင်ဗျာပေါ့ပါပြီပေါ့ပါပြီပေါ့ပြီမင်းကလည်းဟိုကကန်ဆက်တာတိုင်ပြ။ဟာရောင်တိုင်ပြလို့မရဘူးနေပြင်းပြင်းပြစ်တာတက်သွားမှာပေါ့။တိုင်ရောင်တော့လည်းလေကုန်းကြောင်ကြီးကုန်းပြီးလိုက်မယ်။ရှင်းကြောင်ကြီးကုန်းပြီးလိုက်မယ်။မိုးပေါ်တက်ပြင်းရောအဝင်စီးတိလိုက်။အော်အပေါ်တက်မဘလို့ပြတော့မရစင်းရတာ။ငါသွားမယ်ညာငါတိတယ်ကွာအားနဲ့မတန်ဘူး။အော်မင်းတို့စူးစူးညင်ညင်နဲ့တိတ်မလုပ်ကြပါနဲ့ကွာ။ဒီမှာစိတ်ကညစ်နေတယ်။စိတ်ကညစ်နေတယ်နော်။တောက်မှာမှာညင်ရင်းနေကြ။ဟာလေကွာ။မရဘူးလေဒီမှာချက်ပေါက်တယ်လေတိုင်ပြောက်နေလို့အဲ့ဘာမှလဲဘုရင်ဘာလဲဟုတ်တိုင်တော့တိုင်ကဘလူလေအမေကမလဲမောင်လေးနဲ့တကယ်တူနေနေတဲ့လူတွေကဘမလဲဥပ္ပါအဲ့ဒါချဲမဘူးရေယေယေShoot like bonga, 偏心没亚吧。